အားလုံးမင်္ဂလာပါနဂါးလီဒီကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်ဒါနဂါးလီဒီမှာရှိတဲ့ကားအစုံဒီနေ့ကျွန်တော်လိုက်ပြပေးပါမယ်ခင်ဗျာနော်ဒါစိတ်ဝင်စားရင်တော့ဗီဒီယိုဆုံးလေးလိုက်ပါကြည့်ရှုပေးပါကဲပထမဆုံးအနေနဲ့ပြပေးမှာဒီမှာကျွန်တော်ဒါ 4 version နော် 4 version T77 Pro မှာကျွန်တော်2026 3လပိုင်းဒိန်းနဲ့ရမယ်ခင်ဗျာနော်ဒါလေးကိုအဖြူရောင်အတွင်းကန်းလေသာအမဲလေးနဲ့ရမယ်ဈေးကတော့1900အပီးစီးမှာကျွန်တော်တို့ညှိနှိုင်းပြီးတော့ရောင်းပေးနေပါတယ်ဒါလေးဆိုတော့နောက်ဆုံးနံပါတ်အမီပေါက်ရန်ကုန်လိုင်စင်နဲ့ရမယ်ခင်ဗျာနော်ဒါ0ကီလိုရဲ့ကြိုင်ဒီကောင်လေးရှိမယ်ပြီးတော့ရင်တော့ဒီမှာကျွန်တော်ဒါ Range Rover ဒါကတော့ဒီ Europe brand တွေကစိတ်ဝင်စားတဲ့ customer တွေတော့ပေါ့နော် Range Rover Sport ကိုမှကျွန်တော် 8Z Grade နဲ့2019 2.0 turbo နဲ့ဒီအဖြူလေးတစ်စီးကျွန်တော်တို့စီမှာရှိပါမယ်လေသာကတော့အတွင်းကန်းကျွန်တော်ဒါအုံးငုံရောင်လေးနဲ့ရှိမယ်ခင်ဗျဈေးနှုန်းအနေနဲ့ဆိုရင်တော့3600ပတ်ချလဲမှာညှိပြီးတော့ရောင်းပေးနေပါတယ်ကဲပြီးတော့နောက်တစ်စီးနောက်စီးတော့ဒီမှာကျွန်တော်ဒါအကောင်ကြီးပေါ့နော်အကောင်ကြီးတွေကပြပေးမယ်လက်ဆက် LX 980မှာ2008 73ရုပ်အမှန်နဲ့ပါနော်ကွီတက်မှာလည်းဒီရုပ်နဲ့ထွက်မယ်ဒီကားလေးကျွန်တော်တို့စီမှာ9000အပေါ်ပေါ့နော်6000အောက်မှာကျွန်တော်ဒါညှိနှိုင်းပြီးတော့ရောင်းပေးနေပါရန်ကုန်လိုင်စင်နံပါတ်အလှလေးနဲ့ပါနော်ကဲပြီးတော့ကျွန်တော်ဒါနောက်စီးကတော့0ကီလိုတွေကပြပေးမယ်ခြံကန်းပေါ့နော်ခြံကန်း CS75 ကိုမှအခုလထဲမှာထွက်ထားတယ်နောက်ဆုံးအတုပ်နဲ့ရမယ်အတွင်းကအနီရောင်နဲ့ရမယ်ဒါပုံမှန်ကားအိတ်ထက်ကိုဒီကောင်လေးကတော့0နည်းနည်းလေးပို့မယ်ခင်ဗျာနော်2600ဝင်းကျင်မှာကျွန်တော်တို့ဒါညှိနှိုင်းပြီးတော့ရောင်းပေးနေပါတယ်ဒါကောင်ဆိုလို့ရှိရင်လည်း SKD ဖြစ်တဲ့အတွက်နောက်ဆုံးနံပါတ်အမီပေါက်ရန်ကုန်လိုင်စင်နဲ့ရမယ်ခင်ဗျဒါဆိုရင်ကျွန်တော်တို့ဒါအတွင်းမှာကျွန်တော်တို့ဒါ BIC တစ်စီးရှိသေးတယ်0ကီလိုတွေအဲ့ဒါလေးလိုက်ပြပေးမယ်နော်ကဲနောက်တစ်စီးကကျွန်တော်တို့ဒီမှာ BIC ပေါ့နော်ဒီ site ကတော့ဒါ LA 980 site မျိုးပဲဒါ BIC BG16 လေးကျွန်တော်စီမှာတစ်စီးရှိမယ်ဒီကောင်လေးဆိုရင်တော့ဒါ 2.0 turbo chassis ကိုမှအတွင်းကန်း7 seater နဲ့ဒါအတွင်းကန်း chocolate ရောင်လေးနဲ့ရမယ်ဒီကောင်ကတော့ဒါလုံးဝဒီ high tech ပေါ့နော် high tech ကားတွေကြိုက်တဲ့ customer တွေဆိုတော့ဒီကားလုံးဝတင့်တော်မယ်ခင်ဗျာနော်ဒါဒီကားဆိုလို့ရှိရင်လည်းကျွန်တော်တို့စီမှာ install အနေနဲ့ရရှိမှာဖြစ်ပါတယ်ပေါ့နော်ပြီးတော့ဒါခုနခြံကန်းလေးပြပေးခဲ့တယ်နောက်တစ်စီးကဒီမှာခြံကန်းပဲဒီကောင်ကတော့ဒါပိုအောင်ထတော့ဈေးလေးပိုနေမယ်ဒီကောင်ကအတွင်းကန်းကိုလေသားတော့အမဲလေးနဲ့ရမယ်အယောင်ကလည်းခဲမဲလေးဖြစ်တဲ့အတွက်ဈေးတော့2400ပတ်ချလဲမှာကျွန်တော်တို့ဒါရောင်းချပေးနေတယ်ဒီကောင်လည်းနောက်ဆုံးနံပါတ်အမီပေါက်ရန်ကုန်လိုင်စင်နဲ့ရမယ်ခင်ဗျဒါဆိုတော့ဒါဒီဘက်ချမ်းကတော့ဒါ0ကီလိုနဲ့ Europe brand လေးပြပေးရခင်ဗျနော်ဒါဆိုရင် use car တွေကရောဘာတွေရှိမလဲဆိုတော့ကျွန်တော်လိုက်ကြည့်ရအောင်ဒီဘက်မှာကျွန်တော်ဒါ JDM နဲ့တခြား use car လေးရှိရခင်ဗျဒါလေးလည်းကျွန်တော်အကုန်လိုက်ပြပေးမယ်ဒီမှာကျွန်တော်ဒါ noise နော်ဒါ 8010 ဟိုမှာ 1.32 wheel ဟိုမှာ power 2ပေါက်နဲ့ဒါဒီကားလေးလည်းရှိရဒီကောင်ကတောက်လျှောက်နဲ့ကိုကျွန်တော်တို့ဒါအတိုက်ခိုက်အကုန်ကင်းနေပေါ့နော်ဈေးကတော့800ပတ်ချလဲမှာညှိပြီးတော့ရောင်းပေးနေတယ်ကဲပြီးတော့ဒီမှာ 4SK လေးလည်းရှိရခင်ဗျာနော် 4SK လေးဆိုတော့1800ပတ်ချလဲမှာကျွန်တော်တို့ဒါညှိပြီးတော့ရောင်းပေးနေတယ်ကဲပြီးတော့ဒီဘက်မှာတော့ကျွန်တော်ဒါလက်ဆက်နော်လက်ဆက်တရားမှာဒါလူငယ်ဆန်ဆန်နဲ့ကြိုက်တဲ့ customer တွေလက်ဆက် IS250 မှာကျွန်တော်ဒါ2005 model လေးရှိရရုပ်အမှန်နဲ့ခင်ဗျာနော်ရုပ်မှန်နဲ့ဒါလေးဆိုရင်တော့1500ပတ်ချလဲမှာညှိပြီးတော့ရောင်းပေးနေပါတယ်ကဲပြီးတော့နောက်တစ်စီးကတော့ inside ခင်ဗျာနော်ဒါလုံးဝဒီ hybrid တွေကကြိုက်တဲ့ customer တွေကျွန်တော်ဒီမှာ inside ဆိုရင်လည်း1009လေးတစ်စီးရှိမယ်ဒီကားလေးဆိုလို့ရှိရင်တော့ဈေးအနေနဲ့1000ကျော်ကျော်မှာကျွန်တော်ညှိပြပြီးတော့ရောင်းပေးနေပါတယ်ဒါဆိုကျွန်တော်ဒါအထဲမှာချက်ကြည့်အောင်ကဲအထဲမှာတော့ကျွန်တော်ဒီမှာဒီ Optima လေးပြပေးခြင်းတယ်ဒီကားလေးတအားလန်းတယ်နော် KI Optima ဟိုမှာ2014 model 2.4 engine နဲ့ခင်ဗျာနော်ကားတော့တစ်စီးလုံးနီးပါးကိုတော်တော်လေးလန်းတယ်အတွင်းကန်းနေလည်းတော်တော်ကြံသေးတယ်ဒီနံပါတ်ဆိုလို့ရှိရင်လည်းနံပါတ်အပူးရန်ကုန်လိုင်စင်လေးနဲ့ဒါလေးဆိုရင်တော့ဈေးက1500ပတ်ချလဲမှာညှိပြီးရောင်းပေးမယ်ကဲပြီးနောက်ဈေးကတော့ JDM တွေက SUV ကြိုက်တဲ့ customer တွေအတွက် RAV4 2000 ဟိုမှာတော်ဒီ 2.0 4 wheel ပေါ့နော်2.0 4 wheel နဲ့တစ်စီးရှိမယ်ဒါလေးဆိုရင်တော့1000ပေါ်မှာညှိပြီးတော့ရောင်းပေးမယ်ကဲပြီးတော့ဒီဘက်မှာကျွန်တော်ကားသေးတစ်စီးထက်ရှိအောင်မယ်ဒါလေးက Demio လေးခင်ဗျာနော် Master Demio မှာ2008ပုံဟောင်းလေးရှိမယ်ဒါလေးဆိုရင်တော့900ပတ်ချလဲမှာညှိပြီးတော့ရောင်းပေးနေတယ်ကဲပြီးတော့ဒီဘက်မှာတော့ off road နော် off road သွားခြင်းတဲ့ customer တွေကျွန်တော်စီမှာတော့ Ranger White Track 2018တစ်စီးရှိမယ်ဒါရုပ်တွေကအစ modify နားတယ်ပစ္စည်းတွေလည်းအများကြီး modify နားရဲ့ကားပေါ့နော်ဒါလေးဆိုရင်တော့ကျွန်တော်2600ပတ်ချလဲမှာညှိပြီးတော့ရောင်းပေးပါမယ်ကဲဒါဆိုအထဲမှာလည်းခြားကားရှိသေးတယ်ကဲအထဲမှာဆိုရင်ကျွန်တော်တို့ဒါ G6 နော် G6 ပုံပြောင်းနော် G6 ဒါပုံပြောင်းလေးရှိမယ်ပြီးတော့ရင်ကျွန်တော်ဒီမှာရှက်တယ်ဟိုမှာကျွန်တော်2011ပေါ့နော်2011ဒီ premium grade လေးလည်းရှိရဒါလေးဆိုရင်တော့1500ပတ်ချလဲမှာညှိပြီးရောင်းပေးမယ်ဒါလေးဆိုရင်တော့1200ပတ်ချလဲမှာကျွန်တော်ညှိပြီးရောင်းပေးမယ်နှစ်စီးဒီကောင်လေးဆိုပုံပြောင်းလေးနော်ပုံပြောင်းလေးကိုမှအလွမ်းဝီးလေးနဲ့ကားအတန့်လေးရမယ်ခင်ဗျာနော်ကဲပြီးတော့ကျွန်တော်အထဲမှာခြားကားရှိသေးရဘာကားလေးဆိုတော့ဒီမှာကျွန်တော်တို့ Camry 2006ဒါ G grade လေးတစ်စီးရှိရနံပါတ်အမြင့် 3S ရန်ကုန်လိုင်စင်လေးနဲ့ပေါ့နော်ဒါလေးဆိုရင်ဒါ 2.4 engine နဲ့စမကီးလေးနဲ့စီးရမယ်ကားလေးဒါလေးဆိုရင်တော့1400ကျော်မှာညှိပြီးတော့ရောင်းပေးမယ်
နော်ပြီးတော့ဒီဘက်မှာတော့ Master Demio ပေါ့နော်ခုနပြခဲ့တော့ပုံဟောင်းဒီကောင်တော့ဒီမှာကျွန်တော်ဒါ share တွေပြောင်းသွားပြီပုံပြောင်းလေးတစ်စီးရှိမယ်ဒါလေးဆိုရင်လည်း900ကျော်မှညှိပြီးတော့ရောင်းပေးနေပါတယ်เนาะဒါ Demio လေးလည်းရှိရပြီးတော့ကျွန်တော်စီမှာဒီမှာနောက်တစ်စီးကတော့ဒါနောက်ဆုံးတစ်စီးအနေနဲ့ကတော့ Toyota Wish လေးပြပေးမယ် Wish ကိုမှ1003 Yoyo H grade လေးနဲ့တစ်စီးရှိပါတယ်ပေါ့နော်ဈေးကတော့ကျွန်တော်1100ကျော်မှညှိပြီးတော့ရောင်းပေးနေပါခင်ဗျာเนาะဒါဆိုတော့ရှင်တော့ကျွန်တော်ဒါ showroom မှာရှိတဲ့ကားတွေတော့အစုံပြပေးခဲ့တာကျွန်တော်စီမှာဒါအလဲထက်တွေအရေးကြတွေငွေချမ်းတွေအစုံရပါတယ်ခင်ဗျာเนาะဒါအသေးသေးသိချင်တာရှိရင်တော့အောက်ကခြာတာပြီးရဲ့ဖုန်းနံပါတ်လေးကိုဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်ဒါဆိုနောက်ထပ်ဗီဒီယိုတွေမှာထပ်ပြီးတွေ့ပါမယ်အားလုံးပဲတက်တာပါ